ကလေးတွေမှာသူတို့ရဲ့ခံစားချက်သူတို့ဆော်ရရင်သူတို့ကပြုံးမှန်လဲလဲပြောပိုင်ခွင့်ရိုက်ရှိတယ်။မပြောရမဆိုရတဲ့ဥစ္စာကြောင့်မရှိဘူး။ရဲရဲမပြောနိုင်ရမယ်။နောက်တစ်ခါတော့အဲ့ဒီကလေးတွေကကိုယ်ပြောပြနေမှာအခက်အခဲတွေရှိမယ်ဆိုတာလက်ခံမရဘူး။ပြောဖို့အင်မတန်ဝန်လေးတယ်။ဘယ်တော့ပဲအားပေးပေးဘယ်တော့ပဲပြောပြပြောပြပြောဖို့အင်မတန်ဝန်လေး။အဲ့ဒါသူတို့လေးနေမှာအခက်အခဲရှိတယ်။အ
ောင်ရှိတယ်ဆိုတာအသုံးတော့မျိုးမလိုအပ်ဘူး။ဘာခလေးရပဲတင်နေ။ဟာသူ့မှာလုံးဝတောင်အောင်မရှိဘူး။တောင်အောင်ရှိတယ်လို့ဆော်ကားသူမှာပဲတောင်အောင်ရှိတယ်။အဲသူ့ရဲ့အမားမဟုတ်ဘူးဆိုတာခလေးတွေနောက်ပိုင်းအဲ့ဒါတွေမှားသွားရင်ကောင်းဆက်လင်းဝင်တော့မရတော့ဘူး။ဖိပြန့်ချက်ဒါတိုက်ရေးကြည့်ပါလား။နော်။ဒါသူ့ရဲ့မားရင်မဟုတ်ဘေးပတ်ဝန်းရဲ့အမားပဲ။နော်နောက်တစ်ခုကတော့ခလေးရဲ့ခံစားမှုကလုံးလုံးချုံချုံနဲ့သူ့ရဲ့ဖြစ်ပျက်တဲ့အားလို့ပေါ်ပြပြောဆိုတိုင်းမရှိရမှာအဲ့ဒါပြီးတော့ပါခုနဘာတွေမလုပ်တဲ့ဘူးလဲနော်လုပ်တဲ့တာနဲ့ဘာလဲမလုပ်တဲ့တာပြီးတော့ဘာမှမရပါဘူးနော်ကစားမှုဘာတွေမလုပ်သေးဘူးရှောင်နေတဲ့ဆိုရင်ခလေးတယောက်ဆော့ခါရပြီးရင်တိလိုက်တာမိဘတွေကကိုယ့်ရဲ့သားသမီးကိုချစ်တဲ့ဇောဆိုရင်ပူပန်တဲ့ဇောနဲ့ရှောက်ရပါတယ်ငါသမီးငါသားဆော့ခါလာရပြီးဆိုတော့အရင်ရှောက်ကြပါအဲ့မှာထိတ်ထိတ်ပြပြအကြီးကျယ်ဖြစ်သွားတတ်တယ်သတိထားပါအဲ့နဲ့ရှော့ပါအဲ့ဒါသူ့ရဲ့ခလေးရဲ့ရတဲ့ trauma ကိုမြင့်ပေးလိုက်တာဖြစ်သွားတာအဲ့တော့မိဘတွေအနေနဲ့ဟာစိတ်တော့ပူပါကျွန်တော်တော်ကြပြောရင်တော့ Facebook ပြလာကိုချင်းမဆာပဲရှောက်ပြောပါတယ်ဆိုပြီးတော့နော်မိဘတွေကစိတ်တော့ပူပါဘာဖြစ်လဲစိတ်တော့ပူတော့အလွန်ကျွန်းမပြပါနဲ့ဒါခလေးရအတွက် shock ဖြစ်သွားတယ်အဲ့ဒါဒီစားမှာနောက်တစ်ခုကတော့ခလေးတွေဘတော်မှအဲ့ကိစ္စပါတယ်အဖြစ်မတင်ပါနဲ့ဘလို့ပြတင်တာလဲအစားကဒီလိုဖြစ်နေတာမပြောဘူးလားကြာခဲ့ပြီအခုမှပြောရတာလားမပြောနိုင်ပဲအဲ့ဒါရှောင်းပါပြောပါသေးကြတယ်နော်အဲ့ဒါမျိုးရှောင်းရမယ် blame လုပ်တာရှောင်းပါနောက်တစ်ခုကလည်းပဲဟာမင်းကိုယ်တိုင်ကဒီလိုနေလို့ဖြစ်မှာပေါ့မလုပ်ပါနဲ့အဲ့လိုပြောမျိုးနော် blame လုပ်တဲ့အပြောဆိုအားလုံးမိပါလေပတ်ဝန်းကျင်ရှောင်းဖို့လိုပါလိမ့်မယ်နောက်တစ်ခုကတော့ခလေးတွေကပြောပြီကိုယ်ယုံကြည်လို့တိုင်ပင်လာတဲ့ခါမှာဒါကိုထွတ်ထွတ်ဖွက်ချက်နဲ့အဖေမေမေအမဘယ်သူမှမပြောရဘူးနော်လို့ပြောရင်ခင်ဗျားတို့အယူဆနဲ့ဆန့်ကျင်မလားမသိဘူးဒါပေမဲ့ကောင်ဆယ်လာတွေတော်တော်များများပြောထားတာကတော့အဲ့ချိန်မှာဂရိမသိသေးနဲ့ရှောင်းနေဘယ်သူမှဆိုရင်ကျွန်တော်တို့ဆိုပါတော့မယ်ဘယ်သူမှမပြောစိတ်ရှာဟာမပြောစိတ်ရှာပြောရပြောလောက်လိုက်လောက်လိုက်ပါတတိချာသူကတော့ဂရိအလွယ်မပေးနဲ့ရှောင်းမလိုက်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီခါကတာဖွာတော့ပါလေဟုတ်မလားကို့ယုံကြည်တော့မပြောပါဘူးလို့ပြောပြီးတော့ပါသူကပါလေရှောက်ပြီးအမှုဖွင့်သွားပြီတော်တော့အဲ့တော့ခလေးတယောက်ကဟာကိုဂရိပေးလိုက်တော့လိုက်နာတော့မယ်လေအဲ့တော့ဒီဟာကိုလည်းဟုတ်တယ်လည်းမပြောနဲ့မဟုတ်တယ်ပြောရတယ်ရှောင်မလိုက်ပါလို့အကြံပေးထားတာနော်နောက်တစ်ချက်ကတော့ခလေးတွေမပြောခြင်းနဲ့အတွင်းရဲ့ပြဿနာကိုနဲ့နဲ့ချိုက်ချိုက်နဲ့နဲ့ဆိုင်ဆိုင်မပေးပါနဲ့တဲ့ဒါလေးတွေကိုရှောင်ပါတဲ့ဟုတ်လားအဲ့ဒါလေးရှောင်နိုင်လို့ရှိရင်နော်သာပြေလည်ပါလိမ့်မယ်လိန်ဆိုင်ရာခလေးရစော်ကားမဲ့လူတွေရဲ့အပြုမြင်ထားရမယ်ဘလို့လူတွေကစော်ကားဆိုရင်အများဖြစ်ကျွန်တော်တို့ psychopath sociopath ခေါ်တဲ့ antisocial behavior သူတို့ကိုယ်တိုင်ရှိနေတယ်အဲ့ဒီလူတွေက antisocial personality ရှိတဲ့လူတွေတော်တော်များများစော်ကားပေါ်လာလားအရင်များတယ်နော်ဆိုတာထည့်သိထားပါဟုတ်လားနောက်ခါ risk factor တွေကျွန်တော်ပြောခဲ့ပြီးပြီနောက်တစ်ချက်အနေနဲ့ဟာအဲ့ခလေးတွေကိုစိတ်ဝင်စားကြည့်ပါခလေးတွေကိုနီးမျိုးစုံနဲ့ပုံမှန်မကျတော့ဆွဲဆောင်မှုတွေအမျိုးမျိုးလုပ်နိုင်မယ်။တာမန်ခလေးတောက်ကိုချစ်ချင်းတဲ့ဗာလဲတိမငွေငွေချင်းအလိုသုံးဆွဲတာတို့လက်ဆောင်ပစ္စည်းအလုံးပေးတာတို့ခလေးဘက်ကအမြဲတမ်းရှေ့နေလိုက်ပြီးခလေးဘက်ကအလိုကြီးပဲလိုက်ပြီးအလုံးကျုံဖြစ်စည်းတာတို့ခလေးတွေကို isolate ဖြစ်အောင်လို့တူရဲထီးထီးကြီးကြံဖို့အခြေအနေမျိုးဖန်တီးတာတို့ကြုံလာပြီဆိုရင်ဒီလိုလူမျိုးတွေကကျူးလွန်မှုအလားလားရှိနေတယ်နော်လို့ကျွန်တော်ပြောတာဒါမှမဟုတ်ဟိုလီယောချုပ်ပြောရင်နော်ကျွန်တော်ပြောဖတ်အချက်တွေထဲမှာဘာ၄ပါးဆိုရင်လိန်ဆိုင်ရာရဲ့အခြေခံစိတ်ဓာတ်အကြောင်းကျွန်တော်ပြောပြပါတယ်ပြီးပါလဲဖြစ်တိုင်းကြီးရှိတဲ့ risk factor တွေကြောင့်ပြောပါတယ်ပြီးဖြစ်လာမဲ့အကျိုးဆက်တွေပြောပါတယ်ဘလို့ကြိုတေခါကွာဝေးရမဆိုတာပြောပါတယ်ဒီပါတွေပဲဟိုဒေတာလိုက်ရပြန်လို့ကျွန်တော်ထင်ပါတယ်နော်
CFIRM, caring for well-being.